ချို့နိုင်ငံသားတွေဆိုရင်ဒီလောက်ပညာရည်မြင့်မားတဲ့ပညာတတ်ကြီးရဲ့အုပ်ချုပ်မှုကိုခံယူခြင်းလုံးလို့မြန်မာနိုင်ငံသားဖြစ်ခွင့်တောင်အလူအယက်လာတောင်းနေကြပြီလို့ကြားသိရပါတယ်ဗျာဒီလိုဟာတယောစာလေးတွေအမြဲတမ်းစောင့်ကြည့်နိုင်အောင်ကျွန်တော်တို့ပေလေးကိုလိုက်ရန်ဖော်လို့လုပ်ပေးကြပါဦးနော်ပရိသတ်ကြီးရေပြည်တွင်းမှာမငြိမ်မသက်ဖြစ်နေတာတွေအားလုံးကပြည်သူတွေပညာနဲ့လို့ဖြစ်ရတာပါတယ်ဗျာဒီဇက်ကားကိုဘသူပြောရလဲဆိုတော့ကဘာကြီးတစ်ခုလုံးဖိမ့်ဖိမ့်တုံအောင်ကြော်ကြားလာတဲ့ပြည်သူရေးရာစီမံခန့်ခွဲမှုပါရယ်ကူကြီးကပြောကြားလိုက်တာပဲဖြစ်ပါတယ်အားလုံးသိတဲ့အတိုင်းဒီဘွဲ့ကြီးကိုသူကမကြသေးခင်ကမှရန်ကုန်တက္ကသိုလ်ကနေထိုက်တန်ကြီးကိုတယောက်တည်းပြိုင်ပြီးရရှိခဲ့တာပါဒါအပြင်ဘာမန်းတောင်တေချာမသိရတဲ့အမျိုးမီစုံလင်လာတဲ့ပွဲတစ်စိတ်တွေကိုလည်းသူ့ကိုယ်သူပေးပြီးသူကိုယ်တိုင်ပဲပြန်ယူထားပါသေးတယ်ဒီလိုပညာဉာဏ်ကြီးမားလာတဲ့သူကြီးကသူ့အုပ်ချုပ်မှုအောက်မှာမြန်မာနိုင်ငံကြီးစီးပွားရေးတွေတဟုန်ထိုးတိုးတက်လာပြီလို့သူ့ရဲ့ကိုယ်ပိုင်အောက်ဆွဲမီဒီယာတွေနဲ့တွေ့တိုင်းအမြဲပြောဆိုတတ်ပါတယ်ဒါကြောင့်မို့လို့ဒီလိုပညာတတ်ကြီးရဲ့အုပ်ချုပ်မှုအောက်မှာနေထိုင်ရတဲ့မြန်မာပြည်သူတွေအဖို့နက်ပြည်မှာနှက်စည်းစိမ်ခံစားရတယ်လို့ကံကောင်းလုံးလာတယ်လို့ကမ္ဘာနံပါတ်1အမေရိကန်လူမျိုးတွေကတော့မှတ်ချက်ပေးနေကြပါပြီတချို့နိုင်ငံသားတွေဆိုရင်ဒီလောက်ပညာရည်မြင့်မားတဲ့ပညာတတ်ကြီးရဲ့အုပ်ချုပ်မှုကိုခံယူခြင်းလုံးလို့မြန်မာနိုင်ငံသားဖြစ်ခွင့်တောင်အလူအယက်လာတောင်းနေကြပြီလို့ကြားသိရပါတယ်ဗျာကဲပရိသတ်ကြီးတွေထဲမှာရောပညာတတ်ကြီးရဲ့ကျေးဇူးကြောင့်နှက်စည်းစိမ်ခံစားနေရတဲ့သူတွေဘလောက်တောင်ရှိနေပြီလဲကွန်မန့်မှာဝင်ရောက်ဂုဏ်ပြုပေးသွားကြပါဦးနော်